One channel, Britamia, Alumay Mingla Vashe, Dominic Jamai, Sisingani, Piane, Josulai Bai, Titama Bibia Bitten, Ejayaligaro, Niko, Sato Yara, China the Three, Ni Jamai, Gonzo Lirico, Bibia Bitten, Tito, Season Him Sakemas, Mario Wentanego, subscribe to Big Vowshi. At the denied the Yao, Pina got Kamaligole, Nipi Gavano. Yes, Sajangani, as she made Jamai, Gonzo Rico, Bibia Biamisoino. အစာချစ်စနစ်ကိုကျန်းမာစေပါတယ်။ညဟာအစာအိမ်ရဲ့အစာချစ်ဖြစ်တဲ့လုပ်ငန်းဆောင်တာတွေကိုကောင်းမွန်စေပါတယ်။ညဟာအစာအိမ်ဝေဒနာကိုတတ်တာစေပြီးတော့ဝမ်းပြတ်ဝမ်းလျှော်ယောဂါကိုလည်းတတ်တာစေပါတယ်။ပြီးတော့နာတာရှည်ယောဂါဖြစ်နိုင်ခြင်းယောဂါစေနိုင်ခြင်း။ညမှာဖီနောလစ်အက်ဆစ်များစွာပါဝင်မှုကြောင့်ရောင်ရမ်းမှုယောဂါပြီးတော့အန်တီအောက်ဆီဒန့်အစွမ်းရှိပါတယ်။ဒါကြောင့်နှလုံးယောဂါ
ma. Bacteria sanjin ne ani tin ne cancer da si de ani tin no pawin ma de. Pi yo twi phi a go thain thain pi de. Nyin ma potassium ya pawin hmu mya da chaung. Twi to go ja si ba de. Nyet takwa ma tinit da lo de potassium ya pamana ye nga bon tabon pawin ni ba de. Ma kaung ne asi re go le ja si de. Nyin ha ma kaung ne cholesterol asi re go yo ja si ba de. Nyin ma calorie pawin hmu shaw ne da chaung awa lun thuri ini ne tin daw ba de. Da a pyin အမြင့်တက် ပါဝင်မှု များ ပြီး တော့ မကြာခဏ ဆာလောင်မှု လျှော့ နေတာ ကြောင့် ကို အလေး ချိန် ထိန်း နေ သူတွေ အတွက် သင့်တော် ပါတယ် ညှင် ဟာ ဦးလမ်းကျောင်း မှာ ရှိတဲ့ တန်ကောင် တွေ ကို လည်း ရော့ ကြစေ ပါတယ် နောက် ပြီး တော့ ဝမ်း မမှန် သွား စေ တယ် ညှင် မှာ အမြင့်တက် များ စွာ ပါဝင် တဲ့ အတွက် ဦး လှောင်ရှား မှု က ကောင်း မွန် စေ ပြီး တော့ နန္တာ ရှေ ဝမ်း ချုပ် မှု မဖြစ် အောင် ကာဝယ် ပေး နိုင် ပါတယ် ညှစ် တစ် ခွက် စား ပြီး ရင် တစ်နှစ် တာ လိုအပ် တဲ့ အမြင့်တက် ပမာဏ ကို ရရှိ စေ ပါတယ် တဲ ချိန် အေ ကို လည်း စမ်း မ စေ ပါတယ် ယူရ ဆေးနှီး အနေနဲ့ ညှစ် ကို တဲ ချိန် အေ ဝေဒနာ တွေ ရော့ ကြဖို့ အတွက် အိမ်သုံးစီးတက်လက်အနေနဲ့အရင်ကလေးကအတိမှတ်ပြုခဲ့ကြတာပဲဖြစ်ပါတယ်။နောက်ပြီးတော့သူကဒဏ်ရာငယ်တွေကိုလည်းတန့်စင်စေတယ်။ညှစ်ရည်ဟာဒဏ်ရာငယ်တွေကိုတန့်စင်စေတယ်လို့သိရပါတယ်။တန့်ရှင်းတဲ့ညှစ်ရည်ကဒဏ်ရာအပေါ်လိမ့်ပြီးရင်တော့အနာကျက်မြန်စေတယ်လို့လည်းသိရပါတယ်။ပြီးတော့လေကောင်းသမားတွေအတွက်လည်းတင့်တော်ပါတယ်။လေကောင်းကသွေးထွက်နေရင်တော့ဂနိုစီးပူညောင်းကြရောဂါဖြစ်နေရင်ည
ဒီကနေ့ကတော့ဒီညနေပိုင်းအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရစေ။အခုလိုမျိုးအကျိုးရှိစေမဲ့ကျမ်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချနေကနေစဉ်စားမပြတ်တင်ဆက်ပေးဖို့မှဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ဝမ်းချနေပရိသတ်များအားလုံးလည်းရောဂါပြားရေးကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးပါတယ်။